ဖိလစ်ပိုင်နဲ့ပုံမကောင်းမွန်တဲ့ဆက်ဆံရေးထူထောင်လိုတယ်လို့တရုတ်ကပြောပါတယ်။တရုတ်နိုင်ငံဂျိုင်းဝန်ကြီးကပေကျင်းအစိုးရဟာဖိလစ်ပိုင်သမ္မတအသက်ဖာဒီနန်မာကို့စ်နဲ့အလုပ်တူတွဲလုပ်ဖို့အဆင်သင့်ဖြစ်နေပြီးနှစ်နိုင်ငံဆက်ဆံရေးကိုလည်းရွှေရောင်ခေတ်စီအရောက်လှမ်းနိုင်ဖို့လှုံ့ဆော်သွားမယ်လို့ဇူလိုင်6ရက်နေ့ကပြောပါတယ်။သမ္မတမာကို့စ်ရဲ့မကြောက်သေးမီကတရုတ်နဲ့ချစ်ကြည်ရင်းနှီးတဲ့ဆက်ဆံရေးထားရှိခြင်းမူဝါဒလှုံ့ဆော်သွားဖို့ကြိပေးမှုကိုဝမ်ကကျေးဇူးတင်လျက်ရှိပြီးဒါဟာအလွန်အပြုသဘောဆောင်တဲ့စကားဖြစ်ကြောင်းဖလမနိုင်ငံဂျာယီဝန်ကြီးအန်ရီကေမန်နာလိုနဲ့တွေ့ဆုံမှာပြောပါတယ်။တောင်တရုတ်ပြည်နယ်မှာရှိတဲ့ဖလပိုင်နဲ့တရုတ်တို့ရေပိုင်နဲ့ပြဿနာကြောင့်နှစ်နိုင်ငံကြားသံတမန်ရေးရာတင်းမာမှုတွေဖြစ်ပေါ်နေတာကြားလာပါပြီ။ဒါပေမဲ့ဖလပိုင်သမ္မတအသက်ဖာဒီနန်မာကို့စ်က၎င်းတို့ရဲ့ဆက်ဆံရေးကိုရေပိုင်နဲ့အငင်းပွားမှုမှာပဲတဝဲလက်လက်ဖြစ်မခံပဲပုံမှုကောင်းမှုနဲ့ဆက်ဆံရေးဖြစ်လာစေလိုတယ်လို့ဆိုပါတယ်။မာကို့စ်ဟာကာကွယ်ရေးမဟာမိတ်အမေရိကန်နဲ့ရင်းနှီးတဲ့ဆက်ဆံရေးကိုလည်းထိန်းသိမ်းထားသလိုတရုတ်နဲ့စီးပွားရေးဆက်ဆံမှုကိုလည်းမြှင့်တင်လျက်ရှိပါတယ်။တရုတ်နိုင်ငံဂျိုင်းဝန်ကြီးဝမ်ယီဟာဇူလိုင်5ရက်အင်ကာနီညနေမှာဖိလစ်ပိုင်နိုင်ငံပါဆေးမြို့မှာရှိတဲ့ဖီလမောလီတက်စခန်းကိုရောက်ရှိခဲ့တယ်လို့သိရပါတယ်။တကယ်တော့ယခင်သမ္မတဒူတာတေးလက်ထက်မှာတရုတ်နဲ့ဖိလစ်ပိုင်ကြားမှာကောင်းမွန်တဲ့ဆက်ဆံရေးမရှိခဲ့ပဲနဲ့ရေပိုင်နဲ့ပတ်သက်မှုနဲ့ပတ်သက်ပြီးအငြင်းပွားမှုတွေသာရှိခဲ့ပါလေ။